လမ်းခွဲပြီးပြီလေမင်းနဲ့ငါနဲ့အဆုံးရန်ချမ်းရှိကိုဆုံးသာပြီးပြီလေအထာရဲ့ပြီးပဲအမေ့ပြလိုက်ပါမယ်နေဟာမယာတွင်နဲ့ငါရဲ့ပယောက်ဆုံးလို့နေဟာမယာတွင်နဲ့ငါရဲ့ပယောက်ဆုံးလို့မနာနဲ့တိတ်ခါအကုန်ပြစီနှလုံးသားမရှိသူလာပြောပြီးငါ့ကိုခါလို့သွားတယ်ဘာလို့များလဲသိချစ်လုံးလုံးငါဘက်ကဖုန်းအပ်ခဲ့တာရိအကုန်လုံးညာလို့သွားတယ်သူစိတ်ကြိုက်ပဲငါကြိုးစားခဲ့ဒီလူလူတယောက်ကိုထားလို့သွားတယ်သူ့ရဲ့အထာကိုနားမလဲမိုးလေးနဲ့ချူစီကပို့လိုက်မဲ့စာရင်းပြောပြီးတုံးမဲမကင်မသိရနဲ့ဖုန်းဆက်ပြီးငါလေးခေါ်ကြည့်အောင်မဲပတ်သက်စရာမကြိုတော့တဲ့ပုံစံမျိုးစကားတွေပြောပြီးချုပ်ချင်သူနဲ့ငါနဲ့ရင်တုံးကတွဲခဲ့တာအကုန်လုံးအမှားတွေတော်ပြီးမုန်းတယ်လုံးဝညှိမရပဲအကြောင်းမဲ့ငါရင်တုံးကသူ့ပေါ်ဖြူးဆိုင်နဲ့နာခံပြီးကောင်းခဲ့သမယဒုညောက်တွေရေးမပါတဲ့အရာတွေသိပြီးကောင်းနေထားလမ်းခွဲတာသူ့အတွက်ဘာမှပြောင်းလဲငါပေါ်ပြောင်းနေကြ okay ဒီလိုနှိပ်စက်ရတာဘွာပီလာငါကြိုးစားပြီးရှာထားတဲ့ခန္ဓာကိုယ်တစ်ချမ်းကထားပြီးသွားစားပြီးနားမလဲအမှုရပြားနဲ့လူဘွားဝရရေစက်ချပြီးမြဝေတာရုခေါ်မကြိုက်တဲ့ကောင်နဲ့သွားတွေ့ရငါလိုကောင်နဲ့ပြက်လို့ဘွားမနေဆိုလည်းတည်ပါတယ်ဒါပေမဲ့ပြောစရာနည်းနည်းတော့ကြံသေးတယ်ချင်းကငါ့ကိုရမ်းချစ်ပါတယ်ဆိုတော့နေနာဒုနီယောဘယ်တော့မှမခွဲတော့ပါဆိုတာညတာငါမရှိတော့လို့အိတ်ဘွားကြီးကလုံးဝတရမယ်ဆိုနောက်တစ်ခါပြန်မတားနဲ့အပီးပိုင်ခေါ်သွားပါแต่มาตุยอยู่ควันมันแน่แต่สุดจะคันเลยย่าได้งาอเตก็ล้วนเย่ดาวไปมีแต่ดาวซาบีนามาเสียอมูยามะนะอยู่บ่ว่าได้เสียแต่ชาบีเหี่ยวไปตาลูกพ่อไปใจได้ก่อนแล้วตั้วด้วยอ่ะ